harap isiyo. Iya dong ya kak. Cetan bida jibi suyi. Tukhane, tukhane. Tidiyari miyalun makwihan. Tapi me, niya kakirya pujian lah ya. Tidak mabilu, madalu, ya, nenek gini siyong. Yopiin do, tomakin ya. Ahara bisiyo di kebeli karo aharo imada kayada ahara bisiyina bisiyo kebeli karo kemilu hilu sadidu naibado aharo si ozaudo ahara di imada kayada ikanaku kaya yobonga Ahara bisiyena ahara bisiyya dadi bin Bisiyo jizu judi ho di chi Arubino nam chikungo Ahara ahara dodi Tambiyo daganam tambiyo chikungo Tamma nam teyadu alagao Tambamu utana nandu ahara hudo chijang chikungo Rubanam sayo deyadu alagao Ahara bisiyena ahara bisiyya dadi bin Bisiyo jizu judi ho di pi Ahara nam yoshi Yo ahara Na ahara Yo ahara lale dikana goji go jizu piu piro ni Na ahara lale seidwe seidwe go jizu piu ni Ahara lo sore dai gobe di asada gom yo Yo ahara jaro dege go asada ave Di ahara besi go shise yaro miya ga Di Yo me engo tau tare Jaro gom yo Jane ugama ture lo Lebe pyo jare Ini ha tau ya masih jurom ya. Karena aku malay be, konega yuk ahara sure, asa ahara tau ya masih, beti nih malu. Ya tuh mereka malay asa nenek nenek bisu ya, ayo jale. Di sapa yang jangan pilih saja ya. Poniro lo lo ubo deh lo lo suraga. Nyanyi masaya roh gali, tapi do Yoh ye, yoh kana jiha Yoh kana jiha, yoh ye roh ga Tiha guru mene Sagli wali sabi roh ma Nene taunong dene pshela Taunong dene pshela ra ga Di tegulu Taunong dene pshela re Di an ozea, an ozea Salai da ga di Asadam yoga Tegaya suruh asana sayne yodam yodha tam nimbu kaun Mohu Kan jau, se jau, ahara, udu jau Eri lau, chedda yodhiva, akau nung tam den lah Di ahara ga jizu ju laita, that let we be Phonyi kurai me thay bido kuha Niya re, emadam tu nevi Asasa ro lewe Ben doda lu lu pieni doga Saya re จังคําพี่တော့เป็นซ่าไล่ปีลูกเนเนบาบาอเยลีบาลีต๊อกไล่เตซุยเยตุเตียพ้อหน่อยละอ๋อยุบต่องติมาเดตะจังดิศีเสียတော့เนี่ยกันดิอาหารปิเสยอมะยิ้งมะยายไข่สีโตอาทอดดิจาโตนบ้ายุ่งนันตะหะซันเนเลดันจองอินยุบอสินโกมะเปียวมะจะมะเลยะอ๋อ ထောက်ပံ့သောအာကျေစုမြာသောနာဟာရဒုံဘာဩဇာဟုသောယုတ်အာဟာရပစ္စည်းတရားသည်အာတိပုဂ္ဂိုလ်တတဝအတုငါမနောတရားသဘောသာအတိရှားရှိပါသည်တကားဣတိဟိသို့ဘောဓိတံသဗ္ဗညုတဉာဏ်သောသာဖြင့်
อุสวาจนะติริมะละยินญาลาเวเนติริโรมุโดญัสวาพะยาโกวนามีกุณโณทุ่งมั่งปุณโณมั่นอยู่ชีวันโทมนาปะนายโยจูและสุโมอยู่สีโกกระโดบาอิพะยา ဒီတက်မှာဒီဘုကောင်းတာကခန္ဓာကိုယ်ထဲမှာရုပ်အစဉ်တွေဘယ်လိုများဖြစ်နေကြတယ်လဲဒါဒီဘုကောင်းတယ်ကံကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာစိတ်ကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာဥဒ္ဒေကြောင့်ဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာ อาหารอย่างဖြစ်တဲ့ရုပ်အစဉ်တွေဒီခန္ဓာကိုယ်ထဲမှာတရားကံစိတ်ဥဒ္ဓอาหารဆိုတဲ့အကြောင်းတရားလေးပါးကပြုပြင်ထားတဲ့ယုတ်ခန္ဓာကြီးပဲလို့ပြောစမ်းမှပြုနေကြတယ်ဒီဟာနဲ့စပြီးတော့စဉ်းစားစရာတစ်ခုဒီအိန္ဒကနာသမ္မနမဟုတ်ပါဘူးထိုက်တံမလောက်ဒီ အဲ့ဒီညနေရှိပါမယ်အဲဘုံကလည်းထိုက်တန်းတော့ရှိပါမယ်အဲ့ဒီအိန္ဒကနတ်ရဲ့ယူဆပုံကလေးဟာဘုန်းကြီးတို့လူကြီးလူကောင်းခေါ်ခေါ်ပါခေါ်ခေါ်ဒီလိုလူတွေအယူမှားနေပုံတွေကိုအဲဘုန်းကြီးတို့အတွက်မဆန်းဘူးလို့ဆိုတာဖြစ်လာတယ်အိန္ဒကနတ်ကညံ့မဟုတ်ပါဘူးဒါပေမဲ့သူအယူမှားနေတယ် ရူပံနာဇီဝံဒီဝတ္တံဒီဗုဒ္ဓဗုဒ္ဓဘုရားရှင်တို့ကရူပံဒီယုတ်ခန္ဓာကြီးကိုနာဇီဝံဒီအသက်ဇီဝအတ္တမဟုတ်ဘူး၍ဝတ္တံဒီဟောပြောတော်မူကြလုံးဤဒီဗုဒ္ဓတို့ကဒီယုတ်ခန္ဓာကြီးမှာအတ္တမဟုတ်ဘူးအသက်ကောင်ဝိညာဉ်ကောင်ဆိုတဲ့အကောင်မဟုတ်ဘူး ဒီဗုဒ္ဓတို့ကဟောတော်မူကြတယ်တဲ့တလို့ဆိုရင်ကထာနောယံဝိနတိမံတရေရံဣမံတရေရံဤခန္ဓာကိုယ်ကြီးကိုကထာဝိနတိဘယ်ပုံပဲနေဖြင့်ရနိုင်ပါသနည်းတဲ့ဒီဝိနတ်မှာဝိနတ်ပါဝိနတ်မှာအမိဝိနတ်မှာနေတုံးကဒီခန္ဓာကိုယ်ကြီးဘယ်လိုလုပ်ပြီးတော့ရပါတော့သူကတော့ อัตตะဆိုတဲ့အကောင်ကပြုပြင်ပေးလို့ဒီယုတ်ခန္ဓာကြီးပေါ်နေတာဒါလို့မဟုတ်ရင်ဒီယုတ်ခန္ဓာကြီးဘယ်မှာရနိုင်ပါမတုံးကုတတာဧတိယခယကပိန္ဒမေတိယကပိန္ဒံအယောအတာအပေါင်းဒီကုတော့အဘယ်မှာဧတိဖြစ်ပေါ်၍လာနိုင်ပါအနိဒီအတ္တကမပြုပြင်ဘဲနဲ့ဆိုရင်တော့ဒီအပါရေ ဒီအယုံနေဘယ်နဲ့လုံလာမလဲဒါအတ္တအကောင်ကလေးကဝန်းထဲမှာအတ္တအကောင်ကလေးကအမိဝန်းထဲမှာအတ္တအကောင်ကလေးကပြုပြင်ပေးနေလို့ဒီအသားတွေအဲဒီအယုံတွေရတာပေါ်အတ္တမရှိဘဲနဲ့ဆိုရင်ဘယ်နဲ့လုံရနိုင်မှာတော့ကထာနောယံဒိဋ္ဌိကပ္ပရသမိကပ္ပရသမိစားလိုက်သမျှတဉ္ဉ္ကြလည်းယင် ဘဝမှာခြေလိုက်အမိဝမ်းလိုက်နိုင်ကထာတိတ္တိအဘယ်ပုံပဲနေဖြင့်ဒီတန်း၍နေနိုင်ပါအနိအတ္တအကောင်ကလေးသာအတ္တဆိုတဲ့အမာခံကလေးသာမရှိရင်တော့အတ္တဆိုတာသူတို့ကအမာခံကလေးအကောင်ကလေးအသက်ကောင်ကလေးဒီခန္ဓာကိုယ်ထဲမှာရှိရတယ်သူတို့ကသူတို့ကဒါဒီအမိဝမ်းနဲ့မှာအတ္တဆိုတဲ့အမာခံအသက်ကောင် ဝိညာဉ်ကောင်းကလေးသာမရှိဘူးဆိုရင်ဒီယုတ်ခန္ဓာကြီးဘယ်နဲ့လုပ်ပြီးတော့အမိဝမ်းထဲမှာနေနိုင်ပါမတော့ဘာဖြစ်လို့လဲကမ္ဘာသမိန်စားလိုက်တဲ့မြတ်တဉ္ဉ္ကြလည်းယင်မွမွခြေလိုက်ဖို့အမိဝမ်းတိုက်နိုင်စားလိုက်တာဒီကစားလိုက်တာမမတော့တော့ဒီစားလိုက်တာအဲ့ဒါကြီးသွားတာပဲတဉ္ဉ္ဆိုကြီးသွားတာပဲအမိဝမ်းနဲ့ တော်တော်တကယ်အစာမကျေနိုင်ဘူးလို့ထင်တဲ့ဥစ္စာတွေကအမိဝမ်းနဲ့ကျေသွားတာပဲဒီတော့ကအတ္တကမဟုတ်လို့ရှိရင်ဒ
ဒီယုတ်ခန္ဓာကြီးအမိဝမ်းထဲမှာဘယ်နဲ့မှတည်နေရမရှိဘူးကျင်းမှတ်သွားမှာသူကကျင်းမှတ်သွားမှာဒါပြတော့အဲ့မတန်ဒီဝမ်းထဲမှာဝမ်းပြီးကြီးကအမတန်တဲ့တတ္တိရှိတယ်အမတန်ပူပြင်းတယ်ဒါအတ္တကလေးဟာဒီလူခန္ဓာကိုသူတည်တတ်အောင်ပြုပြင်ပြီးတော့နေလို့မဟုတ်ဒီအတ္တကလေးမပြတ်မရှိဘဲနဲ့ခန္ဓာကိုအကောင်းအထည်ပေါ်ပြီးတော့တတ္တဝတယောက်အဖြစ်နဲ့အပြင်ဘက်ကိုရောက်လာတာပေါ့ นั่นเนาะนั่นน่ะดูดินั่นน่ะตะโกเนี่ยนั่นญัสสีเนี่ยจี้จิ้นและจี้ไหนมาเว้ยดาใบแม้ลูกดิญาณแล้วก็ตามมาดูได้อบุญนี่แท้มาเว้ยดาใบแม้ไล่ตามมาตรอกกูมาดิเอ๊ะถ้าตูมาได้อุษากูพุทธาญาติสวากูลาพี่รอชอบบาเด้ก้องนึงก้องนึงบุญนี่ก็ ดาเลวอาหารสะยุ่งเนี่ยสัตว์ปิ๊ดแท้ปล้อมมาผิดเลยลูกที่ยะคู่ขึ้นเสียวันเนี้ยก็เลยตรุก็คว่เสยปิ๊ดอมิวันเนี่ยเฉิงยุ่งๆเนี่ยเตยจ๋าได้ตัวนี้ก็คว่เสยจิลงหมดตรุก็เลยติได้อตอแม่ๆติได้ตรุก็เลยพ่อนี่ตรุก็เลยพ่อนี่โดนีละเนี่ยตรุก็ไม่ติกินเฉิงนู้นก็ลั่นปิ๊ดเอ่อเปล้อไหนเด้ตรุก็ไม่มีได้เฉิงนู้นก็เปล้อไหนเด้ เสียวเมียติดาก็ปฏิตันนี่เลยไปได้หนอตัตตะหาหลอกมาเสียวเมียเบนี่เนี่ยมันไม่ติดไหนเออพ่อนี่โตเตย่าတော့ก็ရှိတယ်โพธิ์ตันเนี่ยสว่าอย่างที่อัตตะไม่ရှိกูอัตตะสู่ได้อกังกะเลไม่ရှိกูอัตตะสู่ได้อมะก็ไม่ရှိกูกันสู่ได้เตย่าก็เลยเอมตันมา ตัดดิရှိတယ်အမတန်ဆန်းကျယ်ကဲအကြောင်းအမိဝမ်းထဲမှာပထမဆုံးတည်ရတယ်လို့လက်မကြားခဏဟောတော့ဘူးတဲ့ဒီအမိဝမ်းထဲမှာအရလူတွေသိနေတဲ့ဥစ္စာကမိဘနှစ်ပါးရဲ့သွေးသားချောက်ဒီကိုကလေးပေါ်လာတယ်လို့တလို့သိနေကြအဲဘုန်းကြီးတို့ရဲ့ တရားတော်ကမိဘနှစ်ပါးရဲ့သွေးသားကအထောက်အပံ၄ပါးဒီမိဘသွေးသားကဒီကိုယ်ကလေးဖြစ်လာတာမဟုတ်ပါဘူးကိုယ်ကလေးဖြစ်ဖို့ရန်အထောက်အပံကတော့ကြီးကျယ်သောအထောက်အပံမှန်တယ်ကိုယ်ကလေးဖြစ်လာတာကတော့ပထမဆုံးတနေ့တုန်းကပြောတဲ့အတိုင်းဒီခိုးဘဝကလွန်ခဲ့တဲ့ဘဝကကံကမ္မနိမိတ်ကတိနိမိတ်တွေထင်းလို့ပဋိသင်္ဍေဖြစ်ဖို့ရန် ကံတခုခုကလည်းရှေ့ရှုလို့အဲ့ဒီကံရဲ့အစွမ်းကြောင့်ခုနကမိဘနှစ်ပါးတို့ရဲ့သွေးသားတည်ရှိတဲ့အဲဆိုပါတော့ဒါအိမ်ထဲမှာပထမဆုံးဝိညာဉ်စေ33နဲ့33ပါလောက်စိတ်ဝိညာဉ်ရဲ့စေ33ပါရဲ့ကံရောက်ဖြစ်တဲ့ယုတ်ကလ30ရဲ့ဒါပဲစာရတယ်ဒါအမိဘသွေးသားမဟုတ်ဘူး ခန္ဓာကိုယ်လေးရဲ့အစဟာဒီတရားပဲပထမဆုံးဝိညာဉ်ထပ်ပြောမယ်နော်စိတ်ဝိညာဉ်စိတ်ဝိညာဉ်နဲ့အတူဖြစ်ဖက်စေတသိက်အဲဆိုပါတော့33ပါလောက်ဒါပဲဒါနန္တရားခေါ်တယ်နံခန္ဓာခေါ်တယ်စိတ်ဝိညာဉ်စေတသိက်နံခန္ဓာခေါ်တယ်ပြီးတော့ဒီယုတ်ကလကဒီအထဲကိုခန္ဓာကိုဖြစ်ဖို့ရန် กายะตตกะกะละที่ที่กะละตะคู่ป่ะยุคเสยคู่สุนี่แหละกะละตะคู่ป่ะตะคาที่เสวยญีเนี่ยอติธรรมโหยังบุญนี้โหวัตถุวุริสาตะนิพพยะโหบ่าโดเนี่ยเจสุปิโหยังตะคู่ละมหาสาตะนิพพยะเนี่ยเจสุปิโหยังวัตถุยุคกะละตะคู่เสยคู่วัตถุยุคกะละตะคู่ပြီးတော့ဒီမိမ့်မှာဖြစ်လို့ရှိရင်လည်းမိမ့်မှာနဲ့ဆိုင်တဲ့အဋ္ဌိဘာဝယုတ်ကလတခုယောက်ျားဖြစ်မယ်ဆိုလို့ရှိလဲယောက်ျားနဲ့ဆိုင်တဲ့ပုရိသဘာဝယုတ်ကလတခုကာယဘာဝဝတ္ထုဟောဒီကလ30ရှိတယ်အဲ့ဒီပဋိသင်္ဍေစေစေရသိဒီကလ30ဟာတပြိုင်နက်ဆက်လိုက်တာပဲယုတ်ခန္ဓာကလေးအဲ့ဒီဒုံကလေးကယုတ်ကလေးပါလာပြီတကန့်ရောက်ဖြစ်တာ အဲ့ဒီကံကြောင့်ဖြစ်လို့မို့ယောက်ျားမိန်းမဆိုတဲ့ခွဲကြက်ကဟာစကရဲကကွဲလာခဲ့တယ်။
ဒါကိုနောက်တော့ပြောမယ်စေကံကဘယ်လိုဆိုတာပြောမယ်ဘုရောအိန္ဒြိယပစ္စည်းကံကြတော့အဋ္ဌိန္ဒြေဘုရဒိန္ဒြေဆိုတာပါဦးမယ်အဲ့ဒီကြတော့ပြောမယ်ဒါဘုန်းကြီးတို့ကရှင်းလို့ရှင်းလို့ပြီးတော့သင်ချာဆုံးလို့အဲ့ဒီစိတ်စေရသိက်ဆိုတဲ့နက္ခဏဖြစ်တုံးကြတဲ့ကိုကအဲပြောခဲ့တဲ့ဟေတုပစ္စည်းယတ္တိနဲ့ကျေစုပြုဆုံးကြပြီ အာရမဏပစ္စယတ္တိနဲ့ကျေစုပြုဆုံးကြပြီ။တဟဇာတပစ္စယတ္တိနဲ့ယုတ်ခန္ဓာအချင်းချင်းကျေစုပြုဆုံးကြပြီ။အဲဒီနက္ခန္ဓာအချင်းချင်းကျေစုပြုဆုံးကြပြီ။ယုတ်မလဲပဲခုနကဆယ်ပါးတဲ့ကမဟာဘုအချင်းချင်းကျေစုပြုဆုံးကြပြီ။အိညာမညာပစ္စယတ္တိနဲ့ကျေစုပြုဆုံးကြပြီ။နေတ္တယတ္တိနဲ့ကျေစုပြုဆုံးကြပြီ။ဒီတော့ဘုန်းကြီးတို့ကလူတယောက်နဲ့တယောက် ချမ်းသာကြဟာသိရှိတာပေါ့ပဋိသင်္တေဝิญဉ္ဇဖြစ်တုံးကြတဲ့ကိုကဟိုးရှေးကံကြောက်ဖြစ်ရတာရှေးကံကနံပါတ်1ဆိုလို့ရှိရင်နံပါတ်1ဝิญဉ္ဇဝိပ္ပစိတ်လာဖြစ်တယ်ရှေးကံကနံပါတ်2ဆိုလို့ရှိရင်နံပါတ်1ဝိပ္ပဝิญဉ္ဇလာဖြစ်တယ်အဲ့လိုစသည်ပေါ့လေအမျိုးအစားအပြင်နံပါတ်9လောက်ရှိတယ်အဲ့ဒီတဏ္ဍတဏ္ဍမှာဆိုရင်လည်းပဋိသင်္ခွာလိုက်တာဒီတရားတွေကပဋိသင်္ခွာလိုက် ဘုဒ္ဓမြတ်စွာရဲ့ဝိညာဉ်တော်လက်ဒီနံပါတ်1ပဲနံပါတ်1ပဲမဲ့လို့ရှင်သာရိပုတ္တရာရဲ့ဝိညာဉ်တော်နံပါတ်1အရှင်မောကလန်းရှင်မကတ္တပါရဲ့ဝိညာဉ်တော်တွေနံပါတ်1နံပါတ်1ချင်းတူပဲမဲ့လို့တတ္တိချင်းကွာလိုက်တာဘုဒ္ဓမြတ်စွာရဲ့နံပါတ်1ဝိညာဉ်ကိုမမိပါဘူးဒါကခုကလာလူတွေတယောက်နဲ့တယောက်ကွာခြားတယ်ဆိုတဲ့ဥစ္စာဘာပြောစရာရှိလဲနံပါတ်1ချင်းတူပဲမဲ့လို့တတ္တိချင်းအများက
ဒီပထမဆုံးယုတ်ကလ၃ဇီနဲ့အဲနတ်ခန္ဓာ၄ပါးနဲ့စသည်လိုက်တာဒီခန္ဓာကိုယ်ကြီးရစသည်လိုက်တာကံ့ကြောင့်ကံ့ကြောင့်ကံ့ကြောင့်စသည်လိုက်တာအဲဒီအချိန်ကိုဘုန်းကြီးတို့ကဘယ်လောကဓာဆရာမမသိနိုင်ဘူးဒီအကြောင်းကိုလောကဓာနီးနဲ့ဘယ်နီးနဲ့မှမသိနိုင်ဘူး ဒါကြောင့်ဘုန်းကြီးတို့ကဒီသိက္ခာကြီးကြီးနဲ့သာထဲပြီးတော့ကတရားတွေကိုဖြတ်ရလို့ရှိရင်ကမ္ဘာကလက်ခံအောင်မှာလက်ခံအောင်မှာယခုနိုင်ငံကနိုင်ငံရဲ့နိုင်ငံဖြစ်နေရတယ်အဲဒီနိုင်ငံမှာပညာရှိအကြီးအမားတွေဖြတ်ရမယ်ဆိုတာသူတို့မယူဆနိုင်ဘူးပြည်တကာဒီတရားတွေကိုလက်ခံလို့တဲ့ဘုန်းတော်ကြီးတွေက သမားတွေကြီးကြီးသိက္ခာရှိရှိနဲ့နေရမှာဘယ်လိုမတွေ့ရဘူးအဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ပါအထင်သေးခံပြီးရင်ခံရရင်အထင်သေးခံပြီးရင်ခံရရင်နေရပါတယ်ယခုဘုန်းကြီးပြောတဲ့တရားသဘောမျိုးဟာယခုလိုပဋ္ဌာန်းလို့လို့အဘိဓမ္မာတို့လို့မလေ့လာဘဲနဲ့ဆိုရင်ကမ္ဘာမှာဘယ်ပညာရှိမှမသိနိုင်ပါဘူးဘယ်ပညာရှိမှပြီးပြီးသားသားမပြောနိုင်ပါဘူးမှန်ရင်တော့မှန်ရင်မှန်နိုင်ပါ ဒီပထမဆုံးဖြစ်တဲ့ယုတ်ကလကလေးပြောကြစို့ယုတ်ကလကလေး၃ဇီးရှိတယ်ယောက်ျားမိန်းမဒီမှာကြွားသွားပြီနော်နောက်တော့ဒီလိုနဲ့နေလိုက်တာဒါကလေးကိုဘာခေါ်တော့ဆိုတော့သုံးတန်များစွာကကလလရေကြီးသုံးတန်တန်ကလေးကနည်းနည်းကလေးအချိန်ကြာလာလို့ရှိရင် ยีจีลิตะบ้อเนี่ยบลาจายาณีตรงนู้นสรแล้วปฐมังกะละลังฮอดิคนละเยลงๆกะละยีจีลิเล่ผิดเลยไอ้ยีจีลิปอลายินတော့โหลกะดาเสียวนโนมันเหมียงล่ะมีน้องมีเล่มเพิ่นเลยไอ้อโซซอกะพ่อนี่ပြောနေတယ်ยกกะละ 3 ကိုတော့မှန်ပြောင်းမဟုတ်ဘူးအနှုတ်မြူကိုမြင်နေတဲ့မှန်ပြောင်းလည်းမမြင်နိုင်ပါဘူးအဲ့ဒါတွေတော်တော်လေးများမှာဆိုပါတော့တရက်နှစ်ရက်လောက်ကြာလို့ရုပ်ကလေးတွေကအစုကလေးတွေတော်တော်အဆိုင်ရက်ဆုလိမှမြင်မယ်မှန်ပြောင်းလာလဲဆိုတော့ပထမဆုံးတည်တဲ့ကလ 3 ဇီးတုန်းကတော့မှန်ပြောင်းလည်းမမြင်နိုင်ပါဘူးဟိုစိတ်ဝင်ရင်နဲ့စေတသိက်ဆိုတာကတော့ဝေးလို့ဝေးလို့ဝေးလို့အဲ့ဒါတော့ခုကိုမှန်ပ
ဒီတရားတော်ကိုထိမ့်သိမ့်နေတဲ့ညာတော်များကိုလည်းမကျေနပ်ဘူးဒီတန်ဃာတော်များကိုကုညီအပ်နေတဲ့တရားဓမ္မတွေရဲ့လူကြတန်းကြထောက်ပံ့ကြဘုံလဲနဲလို့မဟုတ်ဘူးလက်မမှန်လို့မကျေနပ်ဘူးအမတန်မှကောင်းတဲ့တရားတော်ကြီးပါပထမကလလာဟောတိ ကလလာဟောဒီအဘုဒံခုနှစ်ရက်လောက်ကြာတော့ဒီဒီရုပ်ခန္ဓာနော်ခုခုမြင်နေရတယ်တဲ့လုံးလုံးမဆောင်ဖို့ပဲနဲ့ခင်ဗျာစီစဉ်ကလောက်အောင်ကြောက်နေရခုတော့ကလက်ပြုတ်ကလေးပုံကြီးတော့ရင်းပြုတ်ကလေးလို့ပေါ့အမြုပ်ကလေးဖြစ်လာတယ်ဘာမှမကြည့်ကြဘူးဘာမှမကြည့်ကြဘူးအမြုပ်ကလေးဖြစ်လာတယ်ဒီအချိန်မှာသင်ဖို့ရံလွယ်လွယ်လေး အမိရဲ့ဝမ်းထဲမှာသားအိမ်မှာလေတို့ဘာတို့မကောင်းလို့ရှိရင်လည်းအဲ့ဒီလေကြောင့်လည်းသေးသွားနိုင်တယ်အမိတို့ရဲ့သားအိမ်ထဲမှာပိုးမကောင်းတဲ့ပိုးတွေပေါ့လေအဲပိုးများရှိလို့ရှိလေအဲ့ဒီပိုးကလေးစားတာနဲ့ပဲဒီခန္ဓာကိုယ်လေးသေသွားနိုင်တယ်ဒီတော့ဒီဘလမှမခံရဘူးဘလမှမခံရဘူးဟို အိနကနကအတ္တကလေးကပြုစီမံတဲ့ဆိုတာကိုအတ္တမရှိဘူးကံအကြောင်းပြုပြီးတော့တဖြည်းဖြည်းကလေးအမိဝမ်းထဲမှာရင့်ကျက်နေရတယ်လို့ဆိုတဲ့အဓိပ္ပာယ်ကိုဘုရားဟောတော်မူတာပါအဲ့ဒီဟာကိုအခုနှစ်သတ္တဟလောက်ကြာရင်ပဲဆံဝင်နေပါလိမ့်မယ်သူတို့မှန်ကြောင်းနေပါလိမ့်မယ်ကြည့်လို့ရအောင်ရပါလိမ့်မယ်ဘာလို့အမြုပ်ကလေးဖြစ်နေပြီလေအမြုပ်ကလေးဖြစ်နေပြီပထမံကလလဟောဒီ ကလာဟောဒီအဘုဒံအဘုဒာအစာရတဲ့ပေသည်နောက်သုံးတတဟာလောက်အတွင်ရောက်တော့ခုနကအမြုပ်ကလေးရအသားတစ်ကလေးဖြစ်လာပြီမြင်ပါတယ်သေချာချာမြင်ပါပြီသုံးတတဟာလောက်ကြတော့အသားတစ်ကလေးဖြစ်လာပြီအဲ့ဒီမှာအခုအာဟာရစရုပ်ပေါ်လာမယ်ရပ်ပြီးတော့ပြောလိုက်မယ်ပထမဆုံးအဲတတဟာဒုံကယုတ်ကလဒွေ ကလတ်သုံးစီပါလာတော့ငါအာဟာရစရုပ်မဖြစ်နိုင်ဘူးအစာအာဟာရကြောင့်မဖြစ်နိုင်ဘူးရုပ်မပါနိုင်သေးဘူးစိတ်ကြောင့်ဖြစ်တဲ့ရုပ်ပါလာပြီဥဒုကြောင့်ဖြစ်တဲ့အမိဝမ်းထဲမှာဥဒုအငွဲ့တွေရှိတယ်မဟုတ်လားဥဒုကြောင့်ဖြစ်တဲ့ယုတ်ကရကလေးတွေပါလာပြီကံကြောင့်ဖြစ်တဲ့ယုတ်ကလေးတွေဥဒုကြောင့်ဖြစ်တဲ့ယုတ်ကလေးတွေစိတ်ကြောင့်ဖြစ်တဲ့ယုတ်ကလေးတွေယုတ်ကလေးနဲ့နဲ
ตถมตัตตะหะมามะปาနိုင်ဘူးဒုတိယတัตตะဟာလောက်ကြတော့ပြိရှားကြတော့မပြောနိုင်ဘူးမလွယ်သေးဘူးအဲတတိယတัตตะဟာလောက်ကြတော့အဘတိကလေးဖြစ်နေပြီမဟုတ်လားအဲ့ဒီအခါမှာလေအမေကစားတဲ့အစာရှိတယ်ရင်းစားတာဘုဇတိမာတာအနံဘာနိစဘောဇနံအမေကတဲ့ สาไล่เดอสาเกลีนี่ฮะนี่อสาติไอ้หมายောက်ปี้ดอกกะนี่กะลีเยขันธากูนี่ยောက်ตัวออกตะเพียงๆอมิอสาซ้าหยากะเปี้ยนปี้ดอกกะลีเยขันธากูเนี่ยดิอสาอาหารที่บาเดตลอดเลยตี้ได้อาการจ้ะเฉ็ดจูกะลีเนี่ยปอกดอกเฉ็ดจูกะเสร็จด้วยปี้ดอกวุ่นได้อธิวินมาเดไอ้นี่เนี่ยกะลีนี่อสายะล่ะบิ เออนัตตัตตะหะเออนอกไปนอกเนี่ยตุตตัตตะหะเหมี่ยวหลอกย่ะเห็นมั้ยกะเลอสายะล่ะดิพ่อนี่โนน้าเลไล่ถ่ากันดิกะเลอสายะล่ะดอกกันกะเลอมีเหลิมมาพุเต้อเยจี้ดาเว้ยกะเลอมีก็อปุอสัตติโกซ้าหลอชื่อเห็นแล้วเว้ยกะเลเนี่ยอมตะนุเนี่ยยกมากิอปุอสัตกะเลนี่ยกตัวล่ะก็ไม่ก้าวหรอกยกตัวล่ะเด้ เออเป็นมันเดลุตองมาสาก็สู่บาเดบุญนี่ก็ไม่ย้อนไหนบาอูอมิก็เอ็มตันเอ้เด้ยีแก้ดุลุซ้าไล่เปลี่ยนลุชื่อเห็นแล้วเว้ยกะเลนี้อ่ะเอ็มตันเป็นมันเดลุเปล่าบาเดดิก็อสาก็หูมาเนเน่เปลี่ยนตั้วบิเลยกะเลยะยกที่อ่ะพี่รออมิเหลิมมาพุสุดแล้วอุสาหลุย้อนตาย้อนยาเด้เบอมิมาเหลิมมาเมลุไม่ทินบาอูพี่รอ ဒီကနေ့အစာဟာနှစ်သုံးတန်တဟာလောက်ဆိုတော့ကလေးအစာရပြီနော်။ညာတော့
ကိုယ်ရှိတယ်ဆိုရင်အစာကိုချိုးချံနေကြတယ်ဒီအစာကကလေးတစ်ယောက်သွားနေတာကိုအမေချိုးချံလို့အမေကအစာကြောင့်ရုပ်အနေရင်ကလေးလည်းရုပ်အနေရယ်အမေကအစာကြောင့်ရုပ်အားရှိလို့ရှိရင်ကလေးလည်းရုပ်အားရှိတယ်ပြီးတော့အမေဆိုတဲ့ကိုယ်ဝန်ဆောင်က สาระตอดตัดผู้เนี่ยหลุดเลยซ้าเสียตอดเสียแล้วตึนต่ออ๋องชื่อหลุดไปเลยซ้าเสียตอดเสียไม่ชื่อหลุดต้นผู้ชูจันนี่หลุดอเมก็เป๋งพี่รออาเนี่ยนี่หูกะเลอาไม่ชื่อไหนบ่าวเอ๊ะมันตันกั่นจี้มาได้กะเลเนี่ยตาเนี่ยกั่นจองผิดแต่ยกด้วยจักตู่ต้องๆเต็นๆผิดไปเลยแม้อเมอสาก็รออเมอสาญั่นนี่หลุดชื่อเองกะเลมาแล้วเป๋งอสาจองผิดแต่ยกกะเลฤญั่นนี่ไปเด้ ก็มีการอธรรมลุทิ้นลุปิฤษายะเดอาหารอาหารดีอาหารဆိုတဲ့ဥစ္စာဒီธรรมင်းတလုံးလုံးကိုမပြောလို့ဘူးธรรมင်းတလုံးလုံးထဲမှာပါတဲ့အစီဩဇာကိုပြောတာအဒီတဲ့အစာကောင်းသိလို့နေတာပေါ့ဒီအစီဩဇာရှိတဲ့အစာကိုစားမှာသူကရုပ်ကိုဖြစ်စေတာธรรมင်းလို့ဒီတလုံးလုံးကရုပ်ဖြစ်စေတာမဟုတ်ဘူး ဒီတောက်နေတဲ့အရေအကုန်လုံးကရုပ်ကိုဖြစ်စေတာမဟုတ်ဘူးဒီထဲမှာပါတဲ့အစီဩဇာကရုပ်ကိုဖြစ်စေတာဘယ်လို့များပြေးကြနေလဲဒါပြေးကြရတကယ်စားနေလို့လဲဟိုကရုပ်ကောင်းကောင်းဖြစ်မှာမဟုတ်ဘူးအစီဩဇာပါတဲ့ရုပ်နဲ့အဲဆရာဝန်တွေပါတယ်အဲသူတို့လေ့လာထားတဲ့အစာမျိုးနဲ့အဲလိုစားတောင်းနေမှအမေကအားရှိအမေရုပ်တွေကကလေးကိုပြန်ပြီးတော့ခုနကအဟာရစရုပ်ဖြစ် ကဗလီကတော့ခမင်းလို့ဖင်းလို့ပြည့်ရစားရတော့အာဟာရအစီဩဇာဆိုတဲ့အာဟာရဒီအိမတ္တကာယတ္တဤတကုလုံးအားတယ်ကြီးစံကြီးစံစားတာကတော့အစာကလေးစားလိုက်တာကြီးစုပြီးတော့တကုလုံးကြီးစုပြီးတယ်တကုလုံးအားရှိတယ်ဘုန်းကြီးမနဲ့ကစားလိုက်တယ်စားလိုက်တာကအစာအာဟာရရုပ်ကလေးနည်းနည်းတဲ့နှုတ်ကတော့အားတကုလုံးတောင့်တင်းလာတယ်ဘာလို့ဒီဖျားက ဟောတော်မူတာသိချာနေလို့ဘုန်းကြီးတို့ကလည်းထေတိတ်လိုက်နေတာအဲဘုန်းကြီးအစာတောက်ဆင်းရင်လိုက်တာဆင်းလိုက်တာနားလဲတာလည်းမဟုတ်ဖင်းနဲ့ဒီကအစာတောက်ဆင်းရင်တော့ဘယ်အစာကဘယ်လိုရုပ်ဖြစ်နေတယ်ဘယ်လိုမတည့်တဲ့အစာကဘယ်လိုရုပ်တည်းဖြစ်ပြီးတော့ယောဂါတွေဖြစ်မယ်အဲ့ဒါတွေနားမလဲကြတော့စားကြတာလေဘုန်းကြီးတို့ကနားလဲတယ်လေစားကောင်းလို့မစားဘူးအဲစားသိမ်းမှစားဘူးဟုတ်လားသိနေတယ်မဟုတ်လား
ကျောင်းနဲ့ကလေးလေးပါကြအောင်ဆိုအမေစားလိုက်တဲ့အစာအာဟာရနဲ့ကလေးလေးဟာသုံးတန်တာဟာလောက်စီးရင်ပဲ ကိုအာဟာရကြောင့်ဖြစ်တဲ့ယုတ်ကအမေစားရင်စားတယ်လို့အမေကအာဟာရကောင်းကောင်းစားရင်ကောင်းကောင်းစားရတယ်လို့ကလေးယုတ်ကလေးကပါကြိုင်ပြီးတော့အမေဝမ်းထဲမှာနေတယ်နော်အမေဝမ်းထဲမှာနေတယ်အမေကအစာအာဟာရချို့တဲ့ရင်ချို့တဲ့သလောက်ကလေးယုတ်ကလေးလည်းပဲခတ်အဲလီလီကလေးတလို့နေကြတယ်ဒါမှကံတော့ရှိပါသေးတယ်လေကံကတော့မပြောနိုင်ဘူးပေါ့ခုကအစာနဲ့ဆိုင်ရာကိုဘုန်းကြီးပြောနေတယ်ပထမံကလလဟောတိကလလဟောတိအဘု
ကိုနကလေးတတဟာလောက်မြောက်တော့ခုနကဒီအသားတက်ကလေးပြော့ပြော့ကလေးကမားလာပြီဒီခန္ဓာကိုဖြစ်ပေါ်ရံဘယ်လောက်များအစီအစဉ်နဲ့တောင်းနေရလဲအသားတက်ကလေးကခုမားလာပြီလေးတတဟာလောက်မြောက်တော့ခုနရဲ့လေးပါလောက်ကြတော့မားလာပြီကနာပတာခါဇာယံတိဒီခုနရဲ့ငါးပါလောက်ရောက်တော့ခုနကမားလာတဲ့ကိုလေးကဒီခုံးပေါက်မဲ့နေရာကခုံးရာကလေး လက်နှစ်ဖက်ခြေနှစ်ဖက်ပေါက်မဲ့နေရာကအရာကလေးပေါ်လာပြီဘယ်မှာပုဂ္ဂိုလ်တ္တဝါမရှိပါဘူးဒီကံအခြေခံပြီးတော့ဝင်းထဲမှာဒီလိုဖြစ်ပြီးတော့နေရပါတယ်ဘလာဥမှလည်းမခိုင်မြဲပါဘူးအပြုအမြင်တတ်လာမှတော်ကလေးကြီးကြပါတယ်အဘုဒ္ဓါဇာယတေပေတိပေတိနိဗ္ဗတတေကနော
ကနာပတာကအစာရန်ဒီကေတာလုံးမှာနှခါပိစာနောက်တော့ဒီလိုပဲတတ္တဟာတွေကြာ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 သွားလို့မဖားခင်ပဲဆံဝင်းတို့လက်သက်ခြေသေးတို့အဲ့ဒါလို့ဟိုပေါ်ပေါက်ပြီးတော့လာပါတယ်ဒါကြောင့်ကလေးလေးမွေးပွားပြီဆိုလို့ရှိရင်ဆံဝင်းကလေးများလဲပါလာတယ်လက်သက်ခြေသေးကလေးများလဲပါလာတယ်အဲ့ဒါလို့ဝန်တဲ့မှာတဖြည်းဖြည်းကြီးပွားနေရတယ်ဟိုအိညာကနတ်ကထင်းတယ်လို့အတ္တကလေးကပြင်းနေတာမဟုတ်ဘူး ကံစိတ်ဥဒ္ဓအာဟာရကလေးကပြင်းနေတာပဲလို့အဲ့လိုဗုဒ္ဓမြတ်စွာဘုရားဟောတော်မူပါတယ်ပြီးတော့ကဘုန်းကြီးတို့ဒီကိုလဆေလရအောင်လို့ကိုယ်အရင်အမှန်နဲ့ဒီဖွားနိုင်လောက်ပြီလို့ဆိုတော့တရားတော်ကအင်မတန်စစ်ခွန်လနဲ့လည်းဖွားနိုင်ရဲ့တဲ့အဲဒါပေမဲ့လို့တဲ့ခွန်လနဲ့ဖွားတဲ့သူဟာအင်မတန်အားနဲ့ အသက်ရှင်ခြင်းမှလည်းရှင်တယ်အဲအားလည်းအမတန်နဲ့တယ်ရှစ်လလောက်ကြာတော့ခုနှစ်လတည့်စာရင်တော့အန်ကြီးလာပါတယ်အဲကိုးလလောက်ဆိုရင်အားတော့ကြီးလာပါတယ်ဒါပေမဲ့လို့အတိုက်အခိုက်မခံနိုင်ဘူးအမိဝမ်းကဖားရတဲ့ဆိုတဲ့ဥစ္စာတက်တက်သာသာလွယ်လွယ်ကူကူဖားရတာမဟုတ်ဘူးတပင်းတပန်းကြီးအမတန်ကြီးမြောင်တဲ့အမိရဲ့ ဖွာလန်းကြောင်းကနေပြီးတော့ထွက်ပြီးဖွာရတာဒီတော့ကဒီအတိုက်အခိုက်မခံနိုင်လို့ရှိရင်ကလေးအသက်မရှင်တတ်ပါဘူးအမှန်တန်အရှိလို့ဆယ်လာလောက်ဘယ်လောက်ကြာတော့အတိုက်အခိုက်ကလေးတွေအထိအခိုက်ကလေးတွေခံနိုင်လို့မဟုတ်အသက်ရှင်နိုင်ပါတယ်စားကအဲ့လောက်သေးသေးချာချာပြောပြီးတော့ထားပါတယ်အဲ့ဒီအမိဝမ်းထဲမှာနေတော့ကလေးပဲလို့နေရတယ်ဆိုတော့ สาธิสาเจอောက်แต่วนยังอแทกะอเมยะอสาเป็ดอောက်กะอสาหองกูจินิจินเนี่ยขึ้นมาอสาดิไอ้อแทกเนี่ยออกมาดิจาเนี่ยป้าเองไอ้ป้าเองเนี่ยมาตูเนี่ยแหละสาธิสาเจอောက်แต่วนยังปุญญะหีลอง ဒီဒီစိတ်ကူးကြည့်ပေါ်လေတသက်လုံးဘယ်တော့မှမဆင်းမကြောရတဲ့ဒီအစာတဲ့အစာဟောင်းနေသွားနေတဲ့ဥတဲ့အနည်းအပမှာတားအိမ်မှာနေရပုံလို့လောင်းလို့ကြီးလို့ကျင်းမြောင်မဲမိုက်မိဝမ်းတိုက်ဝဲတဲ့ကျင်းကျကြကလေးပါချောင်းချောင်းလဲလဲခြေစမ်းလက်စမ်းမဟုတ်ဘူးခြေလက်ကလေးတွေကိုကွဲလို့ เป็นไหนหลอกหลูเหมี่ยวโอกุฏิเนี่ยที่ไม่เส้นเนี่ยหลอกกะเลี้ยงเนี่ยอปุ๊กแท้เนี่ยก็รู้ป่ะเว้ยเหมี่ยวโอกะเลยกุ๊บพี่รอเนี่ยก็รู้อมิวันเนี่ยมากุ๊กกุ๊กกะเลี้ยงเนี่ยป่ะเด้อมิวันน่ะแจ๊ะๆเป็ดๆนี่ไม่หุบป่ะกูไม่หลอกไม่แลเตต้องแลเว้ยสิทธิ์ตะเงินหลูที่ตั้งแม่หลูนี่แหละเตต้องเนี่ยแลแท้มาสิทธิ์กะเลี้ยงเนี่ยเนี่ยก็รู้ป่ะเลยแต่จ๊อกเสียกะเลี้ยงป่ะเว้ย อลังเบมิหน่วยเงินฉี่โตอลังเบมิเนี่ยหน่วยกะเลเนี่ยนิเสร็จท่าไล่ตาตูเปลี่ยนพี่တော့မကြိုက်နိုင်အောင်အစိတ်တွေပါတယ်ထုတ်ပြီးတော့အစွဲတွေပါတယ်ဖြတ်ပြီးတော့အဲ့ဒီหน่วยเงินကလေးฉี่သလိုပါပဲတဲ့အမိစာခါသူအေးစာလီကိုသားဆတ်စာအမိကအဆက်တွေအခါတွေစားလိုက် ကလေးလေးမှာမသက်သာရှာဘူးတဲ့ဒီအမိရဲ့အစာကသူ့ကိုယ်ကိုထိပြီးကိုချက်ကျိုးကဆဲပြီးတော့ဝန်းနဲ့ဝန်းပြီးကိုအမိစာကသူ့အေးစာလီကိုသားဆတ်ဆတ်တက်ပြတ်တဆင်းဆဲလာနေ၍ဆဲလာအမိအောင်းနဲ့မှာနေခဲ့ရတယ်ကိုကူအပြင်းပဲရအောင်လို့ကိုကူကိုတပြီးတော့နေပေမဲ့အခြေခံဝန်းနဲ့မှာနေခဲ့တုန်းက ဘလောက်များဒုက္ခများခဲ့သလုံးလို့ဆိုတဲ့ဥစ္စာလေးဟာပြည့်စီရတယ်။ဟောနောက်တက်ပြီးလို့အမိဝမ်းနဲ့နေရမှာကြောက်เสียပါလားလို့လက်သောင်းဝေးကဖြစ်ရပါတယ်။တက်ပြတဆေဆဲလာနေ၍နေကံမစဥ်ဆောက်ချတာ။ဒီငကိုတော့ကအများအပြင်းနေကြတာ။ဟိုခေါင်းကအထက်ပါပဲလေ။မြောက်ကလေးများတော့ဦးပြီးတော့နေသလိုပဲခေါင်းကအထက်က။နောက်တော့ ဖားကံမိကြတော့ကန့်ကြောင့်ဖြစ်တဲ့လေပေါ်လာလိုက်တဲ့ဥစ္စာတခါတည်းခေါင်းအောက်ဆိုင်သွားတာပဲ။
ตัวด้วยเนี่ยตัวเนี่ยเสกกับขึ้นนี่ไปหมดล่ะตัวด้วยเนี่ยตัวเนี่ยเสกกับชื่อนี่ไปหมดล่ะตัวด้วยเนี่ยตัวเนี่ยเนชามาพ่อเราเมย์สรอกรรมสะลีกะที่อมิวันเนี่ยมาอมิตาเองเนี่ยป่ะกรรมสะลีกะหมู่เล็กแต่อุษาก้องออกใส่ลาดาเว้ยอะเมียอาภิญก้องออกใส่พี่แล้วพ้ายาบาเด้เนี่ยเลกรรมสะอุษาชาดา แม้ว่าตัวยาวปังก๊อกปองมาซ้วยเหมี่ยวสินเหมี่ยวตันตองเจ๋ยเจ๋ยพุ่นนี่ฤดีกาอมิวันเนี่ยก็ถั่วพี่รอพ่อมันจอกมาพ่อลาแก่ยาดาก็อิมตันมาเป็นมันมาเด้อภิญยောက်ล่ะတော့ไก่ไล่ยาดาตะชู่กาดิมุนุเนเนี่ยพลันเนี่ยတို့บ่ารู้ไม่ရှိတော့พ่อนี่တို့ต้อยบาดิมาอวดจ้างนี่เนี่ยไก่ยาดาอตาเกลีกา นิยมเนี่ยไม่กล้ารู้เลยโหอนาอตนุเต็ดนี่แหละอตาမျိုးหลอกชื่อนี่ล่ะโหเออณจินมาได้ไก่ก็หาพี่บาได้เป็นบ้ําบาได้ตนเหรยีกาปิญโลจะลีอสวาติหังอีเมียนทุกข์ปัญญาลาติเอมันทุกข์ปัญญาบาได้พุทธะเนี่ยสวากะแต่อย่างอติงเอกกณะทินดุอัตตะกะเลกะ ที่ขานาโกเลโกปิสิมันไปนี่ล่ะไม่ถูกกันละสีมาพี่รอใส่จองอุตุจองอาหารจองยุคฤกะจี้ถั่วพี่รอลาแก่ยะเดอัตตะกะเลไม่ถูกเดยุคอสินนั้นอสินมาเวลุโพธะญัสสวากะฮ้อတော့มานัตตะโบปาพี่รอตั้วบาเดถ้าจองนัตโตดุจีหลูกองโตน้ําเลยล่ะน้ําเลยล่ะเวมะเลยบ่ยะคุอตอน้ําเลยล่ะก็เสียวนี่น้ําเลยบาเด သူတို့ကလက်တွဲခွဲစိတ်ပြီးတော့ကြည်ထားလို့အတော်နားလဲပါတယ်အတော်နားလဲပြီမဲ့လို့တချို့နေရာဘုန်းကြီးပြောတာတဲ့သေချာပါတယ်သူတို့ကသေချာအောင်နဲ့သိပါတယ်ဒါပေမဲ့ဘုန်းကြီးပြောတဲ့လမ်းစဉ်အတိုင်းစိတ်ဝိညာဉ်နန်းခန္ဓာတွေရဲ့ဖြစ်ပုံကိုတော့ဆရာဝန်တွေဘယ်မှမြောက်နေပဲကြည်ကြည်မလောက်ပါတဲ့ကူတွေကပဲကြည်ကြည်မသိပါဘူးဘုန်းကြီးတို့ကတော့ရှေ့ကံအစွမ်းအားလျော့စွာတယောက်နဲ့တယောက်ညံပညာ
ดอดาจี้ได้ด้วยดอดาไม่จี้ไล่ปานเนี่ยดอดาจี้ได้แล้วอมิวันเนี่ยมาทุกข์ไปบาเด้มานาจี้ได้ตัวก็มานาไม่จี้ไล่ปานเนี่ยมานาจี้ได้แล้วอมิวันเนี่ยก็ถั่วล่ะတော့อมิวสวยนี่ညံ့ตับบาเด้ดอดาจี้ได้ตัวก็ดอดาไม่จี้ไล่ปานเนี่ยดอดาจี้ได้แล้วอมิวันเนี่ยก็ถั่วล่ะเด้คําว่าชายะกวยาสิว่าองค์สารีညံ့ขึ้นไปတော့นี่บาเด้คุณเนี่ยก็ตีละฤทธิ์เท่ปี้တော့ လက်လမ်းမိတဲ့ဒါနတွေနဲ့ဘာဝနာနဲ့နေကြပါလို့အဲ့လိုပြောကြရဟောကြရတယ်ဆိုတဲ့ဥစ္စာဟာအကြောင်းမဲ့တက်တဲ့မဟုတ်ဘူးအမတန်ကောင်းလာမှာတော်ကားကြတဲ့လမ်းစဉ်မို့လို့သူတော်လုံးတွေဖြစ်ကြပါလို့ပြောပြီးရင်ပြောရင်ရဟန်းတွေငါတော်တွေလည်းပဲဒီတရားတွေနားလည်းလို့ရှိရင်သဘောပေါက်လို့ရှိရင်သီလထဲပြီးတော့သူတော်ကောင်းတွေဖြစ်အောင်ကြိုးစားကြပါလို့ပြောပြီးရင်ပြောရင်အဲ့လိုပြောရပါတယ် ဒါကြောင့်မလို့ဒီအမှတ်တမဲ့ကလေးများမနေကြပါနဲ့နော်ဒီခန္ဓာကိုယ်ဟာအပြင်ဘက်ရောက်လာတော့လဲပဲကန့်ကြောင်ဖြစ်တဲ့ရုပ်တွေကအကုန်လုံးစီမံလာလို့တယောက်နဲ့တယောက်ရုပ်ချင်းမတူပါဘူးအမေဖေတူတယ်ဒီသွေးဒီသားတူတယ်ဒါပေမဲ့ကန့်ကြောင်ဖြစ်တဲ့ရုပ်ရဲ့ပြုပြင်ပုံကမျက်နှာအနေအထားမတူပါဘူး ဒီမျက်လုံးအနေအထားမတူပါဘူးဒီကန့်ကြောင်ကန့်ကြောင်ဒီတမိသားချင်းเนี่ยမပြောနဲ့အမှားမူးငွေးတာတောင်မှတယောက်ကရုပ်ချင်းအကျန်းစာတူတယ်တိတ်တူတယ်ဒါပေမဲ့လို့ကန့်ကြောင်ဖြစ်တဲ့ရုပ်ချင်းကမတူခဲ့တခါစိတ်ကြောင်ဖြစ်တဲ့ရုပ်ချင်းကမတူခဲ့တယောက်ကနည်းနည်းဒေါသကြီးတယ်တယောက်ကလောဘကြီးတယ် တယောက်ကတော့စိတ်ကောင်းစီရနာကောင်းရှိတယ်ဆိုရင်ပဲအမှားမွေးခြင်းတော့မတူဘူးဒီရုပ်ဖြုတ်နေပုံကရုပ်ဖြစ်နေပုံပဲဒေါသကြီးတဲ့သူကဒေါသနဲ့ဆိုင်တဲ့ရုပ်တွေနည်းနည်းကျန်းနေမျက်နှာအနေအထားနည်းနည်းကျန်းတယ်အသွားအလားနည်းနည်းကျန်းတယ်အပြော့အဆိုးနည်းနည်းထန်းတယ်ဒီဒေါသကြောင့်ဖြစ်တဲ့ရုပ်တွေကတကူလုံးမှာပါနေတယ်
ဒီလောဘကြောင့်ဖြစ်တဲ့ယုတ်တွေကလည်းတကယ်လို့အချင်းချင်းပြည့်ပြည့်သူ့မှာလည်းပဲဖြစ်နေတယ်။တောင်လောဘကြီးတဲ့သူကလောဘစကားကိုပြောတယ်။လောဘလို့ကိုလုပ်တယ်။အယောင်အဝဲတို့ဘာတို့မှလောဘတွေဥစ္စာပေးပြီးတော့နေတယ်။အဲ့ဒီစိတ်ဖြစ်တယ်လို့ပဲဒီယုတ်ကလိုက်နေတာပဲ။ယုတ်ကလိုက်နေတယ်ဒါကြောင့်လောဘကြီးတဲ့သူကလောဘလမ်းမှာကိုယ်ခန္ဓာကရောက်သွားတာဟာဒီယုတ်တွေကလောဘကြောင့်ဖြစ်တဲ
ကြည့်ရတဲ့လူတွေမလဲပဲမေတ္တာမဟုတ်ပါဘူးဒီလောဘကြီးတဏှာရာကတွေအဲ့ဒါတွေဒီသူနဲ့စကားပြောနေတာပဲဒီသူစီရောက်သွားတာပဲဒီသူအနားရောက်လာတာပဲဒါပဲလို့ဒီအတွင်းကစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကဖြစ်နေတယ်စိတ်ဥစ္စာရုပ်တွေဖြစ်နေတယ်အဲ့ဒီစိတ်ဥစ္စာရုပ်တွေဖြစ်နေတော့ဒီစိတ်ဥစ္စာရုပ်အတိုင်းပဲပြောတန်းဆိုတန်းတွေနေတန်းနေပုံထိုင်ပုံတွေအကုန်လုံးပါလာတာပဲအဲ့
ตัวยุมเล่จ๋าเด้ตะอุรุษายุอุรุษายุก็หนูได้ส่วนเสดสายุก็แล้วหนูหนีออกไปบาตั๋วเด้เอ้กามสายุก็แล้วหนูช่าย่าเด้อุรุษายุนี่ก็หนูหนีออกไปเอ้ดิเจ้ามาอาหารเนี่ยเปลี่ยนย่าบาเด้เยกะนี่ไม่อยากกันน่ะตอกย่าบาเด้เยตอกดอแล้วเยเด้มาโอษาบาลูกเยจองเพชรเด้ยุคกะนี้ก็แล้วไปทุกข์ดูอะแท้เดียวลั้นลูกติติอาหารสายุก็ อาสาดอกกะเลีเนี่ยก็แล้วไปคุณหลุอยู่เพียงปี้รอไปรออาสาดอกจองเพชรเนี่ยอาหารสายุนี่ก็แล้วผีหลุตะโกลงตองเด้นหลุเนี่ยๆตองหนองเด้นๆเนี่ยอาสิปาสิผิดล่ะเปียนเนี่ยถ้าอย่างกะบลีก็รออลุอล้วยทําเมลุทิ้งลุซะดีไหนบ้าเด้อาหารอ้อษาสุเด้อาหารดีทําเมลุนี่ตะลุลงน่ะยุคกูผิดเสียดาบ่ถูกทําเมลุเด้มาบ้าเด้อสิอ้อษาก็ผิดเสียดาถ้าจังบ่ลุเลดิจี้ดอกก็หลุฤเนี่ย ဖုန်းကြီးတို့မြို့ဆိုပါတော့မြို့ကလူတွေနဲ့ရုပ်ချင်းမတူလိုက်တာဘာဖြစ်လို့ခုခမညာများမှာစားရတဲ့အစာကကျန်းတယ်မဟုတ်လားကျန်းတော့ခမညာများမှာအာဟာရကြောင့်ဖြစ်တဲ့ရုပ်ကလေးကနည်းနည်းကလေးကျန်းနေရှာပါတယ်နော်ဒီမြို့များမှာနေကြတဲ့ပစ္စည်းဥစ္စာအတော်တန်ရှိတဲ့ရုပ်ကလေးတွေကစားတဲ့အာဟာရကနည်းနည်းအစီဥစ္စာများတယ်မဟုတ်လားအစီဥစ္စာကောင်းတယ်မဟုတ်လားအဲ့ဒါကြောင့်မို့လို့ရုပ်ကလေးတွေ ဒီအာရဇယုတ်ကလေးတွေကအတော်အတန်နုနုညံ့ညံ့ဖြစ်နေပါတယ်နော်ပြီးတော့စိတ်ကလည်းပဲဒီကြီးတော်ကလူတွေမှာမြင်ရဒါတွေကခတ်ကြမ်းညံ့ကြားရဒါတွေကခတ်ကြမ်းညံ့ဆိုတော့စိတ်ကလေးတွေလည်းခတ်ကြမ်းညံ့ဖြစ်ရှာကြတယ်ဒါကြောင့်ကြီးတော်ကရုပ်တွေခတ်ကြမ်းညံ့ကလေးပဲမြင်ရပါတယ်စိတ်တစားယုတ်ကလည်းပဲမြို့ပြကြတော့လောဘဖြစ်တာဖြစ်တာတခြားထားယုတ်ကလေးတွေခတ်နုနုကလေးမြင်ရမြန်ပါတယ်အဲ
unit nak kuah cabu, nak jarod le sedum hari jauh le dawri naga jauh dek kuah cabu, dawri naga jarod dawri naga jauh le jama naga jauh dek kuah cabu. Oh, asal sum ni mana ada di sudah jauh dia tani pun, mewi jadi kuah cabu le. Oh, nabi bungji buat jika le kuah cabu yang nabe, pun jadi le tinun le, minun le. Aharasa yang ni belu pi ni le sura tinun le. Tanya asada gu senin jaba. Asada gu, teh dagle saja, bah mende ram saba ni. Asaja, di yopie pun sura usaha. Ludiya macam memapian ni le. Di dasa kamu beda desi aga, dasa beli desu ye. Eri yoga jauh ni. Apa le jauh dalam sura? Eri dasa sura ateh ma pare si osaja. Yoga kau beli lara. Sosok apa ni le? Macam yoga sura ha yoga yoga ni. Eri macam yoga dia, nampak macam pedo. Macam pedo tapi eri yoga dia macam boleh ni. Kau ni asal sewa jauh pedo yoga dia boleh lara. Kau yoga jauh. Tada. อาหารซะอยู่พี่เราคู่เสียงนี้ปล่อยดันล่ะสิกังวลถ่าบ่เนาะตัวเสดซะอยู่เนี่ยพาเยตัวไม่ติเป็นเลยสิกช้ํามาลุสิยังยอกะกูโหลล้วยเลยสิล่ะตัวก็บอกล่ะพี่พ่อนี่ตัวก็อสอยีเลยก็เอ่อสิกจองขึ้นได้ยกดิขึ้นนี่เด้ตะหยอดเนี่ยตะหยอดที่ไอ้หนูไอ้งาเนี่ยมาแต่เลยส่วนเองเว้ยยกดิหามะก้องตรุ่มแม่นมาจี้อ่ะล่ะยกมะก้องบะเน่ฮั่นซ่องๆมะก้องอยู่ตะบิรุ เอ็งรู้เอ็งน่ะเนี่ยมาไม่ได้มาไม่ได้เว้ยกูเอ้อมันได้ยกกระเดื้อเลยเพชรพี่รอนี่ล่ะเว้ยอ้าสอนเนี่ยสอนดีๆยกไม่ก้าวไม่ก้าวเว้ยแล้วก็ยกอะไรบ่รู้สิตู้เด้
เออนั่นลงโยคะฤาบาริญญาสิโลสิเนี่ยจောက်เสียล้ําเสียก็ดิเสดุษาอยู่ดิก็อเปียงเปื้อสิเด้อะไรจังสิทธิ์ช้ําหนาออกนี่จ้ะสิทธิ์ช้ําหนาออกนี่จ้ะเล็งๆมามากะนี่จ้ะแต่เด้อเปล่าอย่าเด้อเปล่าอย่าเด้อเออพ่อนี่โลจ้องมาเนี่ยพ่อนี่ตะคะตะคะโดดะตะมะก้องมาติเด้อโดดะมะถั่วอย่างติโนก้องๆนี่จ้ะเปลี่ยนตัวจ้ะเปลี่ยนตัวจ้ะงาอกุโลแลอะเพิ่นมาคันได้กูโยคะแลงาอะยะมะคันได้กู ตื้อเปลี่ยนตัวจ้ะเปลี่ยนตัวจ้ะตื้อก้องๆมณีไหนโลชิยดิเจ้ามามณีจ้ะเนี่ยง่ามาอกุโลแลอะเพิ่นไม่คันได้กูโยคะแลงาอะยะมะคันได้กูตื้อเปลี่ยนตัวจ้ะเปลี่ยนตัวจ้ะตื้อก้องๆมณีไหนโลชิยดิเจ้ามามณีจ้ะเนี่ยง่ามาอกุโลแลอะเพิ่นไม่โยคะแลยะเนี่ยแต่มาโดดละแลมาถั่วฉินกูเอตินโลอะเส้นน้ําไม่เอาโลเพิ่นไปได้อุษาหาง่ามาทุกข์ขึ้นนี่ได้ตูดิกูเปลี่ยนตัวจ้ะเปลี่ยนตัวจ้ะเปลี่ยนตัวจ้ะเอ
ကိုယ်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 
ကံကိုဒီလိုပြင်ရပါစိတ်ကိုလည်းပဲချမ်းသာအောင်နေကြပါပစ္စည်းပေါ်မှာချမ်းသာတာမဟုတ်ပါဘူးစိတ်တွေမမြင်ရမှာချမ်းသာတာမဟုတ်ပါဘူးစိတ်တွေမမြင်ရပေမဲ့လို့အစာတောက်မှန်မှန်စားပြီးတော့အေးအေးဆေးဆေးနဲ့ကိုယ်အိမ်လူအိမ်သားချင်းပြင်ပြင်နာနာချစ်ချစ်ခင်ခင်နဲ့အဲဒါတွေသမီးတွေဆွေတွေမျိုးတွေနဲ့တင်းတင်းမြတ်မြတ်ဆိုရင်စိတ်ချမ်းသာတော့စိတ်ကြရုပ်ကြီးကောင်းနေပါလေကျမ်းပါပါတ
ตะบี้ตะบ้านเนี่ยมะจาคณะเปลี่ยนแม่ตุกะเปลี่ยนแล้วเปลี่ยนลาได้ตุกะลาได้ตื้อเนี่ยได้บ่ฮู้ล่ะอุตุก้องเนี่ยเนี่ยရှင်พญาตั้วหนีไล่ไปลาหลุสุดတော့ตี้บ่แห่อุตุก้องเนี่ยเนี่ยเนลุหมู่โคจำมาจิแล้วก้องมั้ยสุดาตี้บ่แห่ มณีနိုင်ပါဘာဖြစ်လို့ဘဝကဒီလိုဘဝမျိုးရောက်နေပါတယ်လာကြတယ်လူတွေကိုလည်းတွေ့ရပါတယ်ပြန်တဲ့လူတွေကိုလည်းတွေ့ရပါတယ်တရားဓမ္မတွေကိုလည်းတွေ့ရပါတယ်အဲအဲ့ဒါကြောင့်ဘုန်းကြီးမှာကူတယ်မနေ့တော့ငါပြောတယ်ဒီနားမှာဘုန်းကြီးနေဖို့လို့ငွေကနေဖို့လို့လောက်တာပဲဒါပေမဲ့လို့ဘုန်းကြီးကဒီနေငွေကဒီအဲ့ဒါနေလာနေလို့ရှိရင်လာတဲ့လူတွေဘယ်နဲ့လုပ်ပြီးတော့ဘုန်းကြီးရှိတဲ့နေရာသ
ကျန်ရပါမှာစားလို့ရှိရင်အရှိမဲ့ဆိုတာသိပါရဲ့ဒါပေမဲ့လို့ဘုန်းကြီးတို့ကစိတ်အလုတ်ကို ပဒానະ ထားပြီးတော့လုံနေတာဖြစ်တော့ဘာဝဉ္ဉ္ဉ္ကိုမေတ္တာပို့ပြီးတော့နေရတာဖြစ်တော့အားလုံးလေနတ်တွေပါတယ်နတ်တွေကလည်းတချို့သိတာလည်းမဟုတ်ခင်းနဲ့သူတို့ဟာသူတို့အပြစ်မြင်မြင်နေမှာဒီဘုန်းကြီးဘုရုံးကတော့ဘယ်လိုစားပြီးတော့ခုတော့ဘယ်လိုစားနေရန်လဲလို့သူလည်းတိလက်တိတာမဟုတ်ပဲနဲ့နတ်တွေဘုန်းကြီးကအရှင်မကြီးတာကအိန္ဒကနတ်ကဒီနတ်တွေတဲ့သားတယ်ဒီနတ်ကနတ်တွေတဲ့သားတယ်အိန္ဒကနတ်
ကံကောင်းရင်လို့ဥစ္စာဟာဒီသာသနာတော်ကြီးပြင်းရင်လို့ကျူးစာရပါတယ်ဒီနိုင်ငံကြီးဟာမကြဆင်းတိုက်ဖဲနဲ့ကြဆင်းရတယ်ဒီသာသနာတော်ကြီးမကြဆင်းတိုက်ဖဲနဲ့ကြဆင်းရတယ်လို့အဲ့လိုမြင်နေလို့ပြုပြင်ရင်လို့ကျူးစာနေရပါတယ်ပြီးတော့ကံကြောင့်ဖြစ်တဲ့ရုပ်တွေအဲကံကောင်းပြုပြင်ကြပါနော်လို့ဘေးကဝိုင်းနိုင်လို့ရှိရင်ဝိုင်းကြပါနော်လို့နှတ်တွေပါတွေကိုမေတ္တာပို့ရပါတယ်စိတ်ကိ
ဒီတရားကိုသဘောပေါက်တယ်ပုဂ္ဂိုလ်တွေကလည်းအာဟာရကိုလေတွေ့ကြရစားတယ်ဆိုတဲ့ဥစ္စာအင်မတန်တော့ရိုင်းကြပါပဲအဲရိုင်းတဲ့အတွက်ကြောင့်လည်းပဲသူတို့မှာယောဂါတွေရကြပါတယ်ယောဂါတွေရအောင်နာမကဘူးအသေးလည်းမြန်ကြပါတယ်ဘာဖြစ်လို့လဲစိတ်လည်းမပြုတ်ပြင်းတတ်ဘူးအစာလည်းမပြုတ်ပြင်းတတ်ဘူးကံကိုယ်တော့ထားပါတော့ပေါ့ စိတ်ချမ်းသာရင်ချမ်းသာတဲ့လောက်လူတွေစိတ်ကြည်လင်ရုပ်ကြည်လင်တယ်စိတ်မချမ်းသာရင်မချမ်းသာတဲ့လောက်လူတွေဟာညှို့နှွမ်းတယ်မျက်နာတွေညှို့နှွမ်းတယ်ခန္ဓာကိုယ်အသားအရေတွေညှို့နှွမ်းတယ်အမှန်တန်သိတာတယ်အမှန်တန်သိတာတယ်စိတ်တစားရုပ်ကခုနကဥဒ္ဓဂိုလ်တော့ခုနကပြောသလိုပေါ့လေအပြောင်းလဲနေရေကလေးကလေးချိုးလိုက်ရင်ပဲလမ်းဆန်းပြီးတော့သွားတဲ့ဥစ္စာဥဒ္ဓဇာယုတ်တွေတောင်းလဲသွားတာအဲ
ကိုယ်ကလည်းအထိုင်လျောက်ဆရာသမားတွေမေးမြန်းလို့ကိုယ်ကိုယ်တိုင်ညာရှိလို့ကိုယ်ကိုယ်တိုင်တတိထားလို့ဘယ်လိုမှတက်မတက်ပြီမှာပေါ့အဲတက်တဲ့ရုပ်တက်တဲ့အစာအာဟာရဒီစားနေရုပ်တယ်ကျမ်းမာကြီးကောင်းကြီးလေအဲ့ဒါကြောင့်ခန္ဓာကိုယ်ကြီးဟာအတ္တမရှိပါဘူးဘယ်သူကမှပြုပြင်လို့မပေးနိုင်ပါဘူးမိမိကံကမိမိတို့ပြုပြင်ပေးတယ်မိမိစိတ်ကမိမိတို့ပြုပြင်ပေးတယ်မိသားတဲ့အာဟာရကမိမိကိ
Now, second, a chill out a chain ma. They don't mess with you. Dear chain, I'm gonna say, I'm a kiddo. Not a kiddo. He comes, I will deliver second, a chest, they can allow chill. Come as I will do. Yabu, yabu. Say, young dinner, you deliver. Now, so soon, say a chain. เออเสียนาก็ผิดแต่สิทธิ์เดียวสักคนจะเราจะเราอยู่ตัวอสาอาหารจองผิดแต่ยุคนี้ก็แหละเบิกานี้มาอสาซ้าโหลแล้วเว้ยมวยมาวุวินนี่ได้อองแล้วเว้ยอเปญเบิกก็อสาอาหารนี่ก็อ้าวปั่นยามาวินเนี่ยก็อาหารนี่ก็อ้าวปั่นยามาเออเปญเบิกก็ซ้าได้อสาริหายุคผิดสิดาวะเบิกานี้จ้าอ่อวินเนี่ยก็อ้าวปั่นก็ไม่ยาวุไม่ยาวุยุคก็ไม่ผิดสิบาวุแต่ชั่วไม่เบิกไอ้อวินจีก็ได้กูก็ซ้าတော့ซ้าได้ ยุบไม่ผิดผู้ซ่าတော့ซ่าไล่ตาลูกไปโยเนี่ยไอ้อตวินน่ะอสาอาหารก็อ้าวป่ะอ้อสาก็อ้าวป่ะยามายุบผิดเสียบาเลยเนี่ยนี่จ้าอตวินก็อ้าวป่ะก็ไม่ใช่หรอกกูกรรมก็ไม่ใช่หรอกเว้ยกูกรรมซะยุบก็ไม่ใช่หรอกเว้ยเออเปญเบิกก็ซ่าจะไหนซ่ายุบไม่ผิดเสียนะเสียวันนี้เสียตัวเนี่ยไหนกูดิยุบไม่ผิดหรอกตะบลุอตวินน่ะอ้อสาสุดแห่กรรมซะอ้อสาไม่ใช่หรอกอเปญเบิกก็อ้อสาดิยุบผิดเสียโลไม่อยากอี แต่ยังกล้วยมาที่เตรอมแต่ตัวกล้วยมานี่กันนี่กล้วยมานี่เปลี่ยนเสื้อกล้วยมาอสาเรดีๆๆๆๆอโจกันนี่ปิ๊ดกล้วยมายุบไม่ผิดหรอกเอกรรมสายุบได้ชุบใส่จองผิดแต่ยุบนี้ก็ขณะเล่นขึ้นปิ๊ดแล้วชุบอาหารจองผิดแต่ยุบนี้ก็แล้วชุบอุริจองผิดแต่ยุบนี้ก็แล้วอเปญเบิกก็ก้องแต่อุริจองผิดแต่ยุบนี้ไม่ใช่หรอกอตวินก็แล้วไปอ่ถอดบ่ไม่ได้หรอกยะกูอลองกองจีๆจ้างนี่แหละเฉยมาดิกรรมสายุบไม่ใช่ สิ่งจำเป็นได้ยุ่งไม่ใช่ภาษาอาหารจำเป็นได้ยุ่งไม่ใช่อุรุเลยก้องเนี่ยอุรุจำเป็นได้ยุ่งไม่ใช่แต่จำอารมณ์ก็ยิ่งอ่ะแต่เพียงที่ปกปู่อย่างนั้นทำไมล่ะโอ้นั่นนั่งย้อนยาสิเดนน้อชีวิตได้ยุ่งสร้างจำไม่ใช่หรอกสร้างจำไม่ใช่หรอกที่ขานาโกจิปกปู่อย่างนั้นเสียตัวท้าลงมาปกปู่เสร็จแล้วอุตส่าห์ก็ต้องเสียในนาฬิกาเช้าก็ต้องลงมาปกปู่ท้าบ้างแต่ตู้เย็นก็มาว่ากันว่าสุนทรีพิมพ์มาปกปู่ดังเขาบ
ကံကြောင့်ဖြစ်တဲ့ယုတ်တွေမရှိဘူးစိတ်ကြောင့်ဖြစ်တဲ့ယုတ်တွေမရှိဘူးအာဟာရကြောင့်ဖြစ်တဲ့ယုတ်တွေမရှိဘူးဥပ္ပိကြောင့်ဖြစ်တဲ့ယုတ်တွေလည်းမကောင်းဥပ္ပိကြောင့်ဆက်ဖြစ်နေတဲ့ယုတ်မကောင်းပဲရှိတော့တယ်ဒါကြောင့်ပုတ်ရပါတယ်ဒါကြီးကိုအိမ်ပေါ်မှာကြာကြာမပြောနဲ့ချစ်ချစ်မချစ်ချစ်ပြီးပြီးသားကိစ္စတွေကိုပြီးပြီးသားတွေအာယုံပြီးပြီးသားချစ်ဖို့ကောင်းတယ်
ကောင်းဆုံးပါပဲအကောင်းဆုံးပါပဲနားမလဲလို့လူတွေဟာအချိန်ဆွဲနေကြနားမလဲတဲ့အချိန်ဆွဲနေကြတာပဲနားမလဲတဲ့လူတိုင်းဘယ်လိုဖြစ်နေကြတာပဲအဲ့ဒါတော့နားမလဲတဲ့အတွက်ကြောင့်ပိုက်ဆံတဲ့အကုန်လေးတယ်သူတို့မလဲပဲတော့ကားလေးလဲပူပြီးတော့ဖြစ်သေးတယ်ဘေးကလူတွေကလည်းလှအုပ်နေတယ်ဒီတရားရအောင်တော့မပြောတော့ဖြစ်မှာဖြစ်ရလေနော်ဘာကြောင့်လို့နည်းဘေးကလည်းပဲဝန်းနေအောင်ပူပြီးတော့ဝန်းနေအ
ပြောလိုက်တာတကယ်ဘာမှရစရာမရှိဘူးခုချက်ချင်းပြစ်လိုက်ရတယ်မလို့ပြောတယ်နဲ့တရားစကားလာပြောတဲ့သူကိုရံသူသူတို့ဝန်းနေအောင်တကယ်ဆွာပေးတဲ့သူတွေကိုတော့မိတ်ကောင်းဆွေကောင်းဖြစ်နေဆက်ဆံပြီးတော့နေကြတယ်အင်မတန်အသိဉာဏ်နဲ့တဲ့အဲဘဝကြီးမှာရောက်နေကြပါတယ်ဘုန်းကြီးတို့မတော့ကကြီးတော်သားပင်ဖြစ်တော်လည်းပဲအင်မတန်မုံမြတ်တဲ့ဗုဒ္ဓတရားတော်ကြီးနဲ့ကြီးပြီးတော့နေရတာဖြစ်တော့အမြ
ကောင်းလုံးမကကောင်းလုံးလို့မို့အမတန်မူမြတ်တဲ့ပဋ္ဌံတရားတော်ကြီးပါလားလို့နန္ဒဗဂရထာနာနိဗောဓိဒါနိတမုနိနာအနန္ဒနယပဋ္ဌာနဝန္တိအနန္ဒကောစရံဣတ္တအိအနန္ဒနယသမန္တပဋ္ဌံကြံ့မြရတနာဒေသနာတော်ကြီး၌မုနိနာမုနိတို့တင်ဘုရားရှင်သည် နန္ဒဗဂရထာနာနိဟေတုအာရမဏစသည်များပြအကြောင်းတရားတို့ကိုဗောဓိတာမီသဗ္ဗညုတာညံတော်သာဖြင့်ဥစွာကြာနာတိတိမလျင်မြတ်လာဝေနေပြည်စီတော်မူခဲ့လေပြီအနန္ဒဂောဇရံအဆုံးမရှိကုံအောင်သိသည့်ညံတော်ဤသာအကျဆရာဖြစ်တော်မူသောတံအနန္ဒနယပဋ္ဌာနံမြမြုံပေါ်ရေနိဆုံးကျွဲသာကြီးကျယ်မြင့်မို့ထိုပဋ္ဌံယရနာဒေသနာတော်ကြီးကို ဝန်းတဲ့တသက်တခါကျုံခဲစွာဖြင့်ကျုံလာသည့်ခါ၏ဥပြင်တတ်၍နှိမ့်ချလာစွာရှိခိုးကတော့ပါ၏ဖျား